မင်္ဂလာညချမ်းပါခင်ဗျာနေပြီးတော့မိုးလေဝသနဲ့ဇလာပြီးတာညွှန်ကြားမှုစီဌာနမှာ2023ခုနှစ်မေလ16ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြီးတော့မှာ33ဒီဂရီဆက်ဆီယက်97ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ36ဒီဂရီဆက်ဆီယက်98ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ35ဒီဂရီဆက်ဆီယက်95ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖမ်းယူရရှိတဲ့ပုံအရာကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်တို့မှာတည့်ရက်နှင်းငယ်မှာတည့်ရက်တင်အတင်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့တပြီလုံးမှာတည့်ရက်တင်အတင်မှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်ရောအချိန်တွေကတော့ကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်တို့မှာတည့်ရက်နှင်းငယ်မှာတည့်ရက်တင်အတင်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပင်မှာလှိုင်းအတင်အတင်ရှိပါမယ်။လှိုင်းမြန်မာမြန်မာကမ်းရံတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာငါးပေမှာရှစ်ပေခန့်ရှိနိုင်ပါတယ်။မနေ့ပြန်မွန်းတဲ့အချိန်ထိခက်မှန်းချက်များအနေနဲ့ရတော့ရှမ်းပြည်နယ်မြောက်ပိုင်း၊ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာနှံပြမကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်း၊အရှေ့ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်စကိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကျကျနဲ့နေပြီးတော့မှနေရွက်ကြားမုထေချုံရပါမယ်နေပြီးတော့နေဤတို့အိုက်တို့မနေ့ပြန်မွန်တဲ့အချိန်ထိမိုးလေဝသအခြေအနေခမှန်းချက်မှာနေရွက်ကြားမုထေချုံရနိုင်ပါတယ်အနေဆုံးပူချိန်မှာ25ဒီဂရီဆယ်စီယက်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတို့အိုက်တို့မနေ့ပြန်မွန်တဲ့အချိန်ထိမိုးလေဝသအခြေအနေခမှန်းချက်မှာနေရွက်ကြားမုထေချုံရပါမယ်အနေဆုံးပူချိန်မှာ26ဒီဂရီဆယ်စီယက်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတို့အိုက်တို့မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခမှန်းချက်မှာလဲနေရွက်ကြားမိုးထစ်ချုံရွာပါမယ်အနေဆုံးပူချိန်မှာလဲ26ဒီဂရီဆယ်စီယက်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခမှန်းချက်အနေနဲ့ကတော့နေပြီးတော့စကိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေ့ပူချိန်များအနည်းငယ်တိုးလာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။